Where are we now? Takes a long time to work out. When you first come in to government, first confront a state-owned enterprise, how do you know where the money is? How do you know how to get it back? How do you know where the stationery cabinet is? I mean, there's so many things that you need to know before you can then move forward. မြန်မာစီးပွားရေးမူဝါဒတွေနဲ့ပတ်သက်လို့ကာလအတော်ကြာအောင်လေ့လာဆောင်ကြည့်ထားတဲ့ပမခရှောင်းတာနယ်နဲ့အလို့သဘောတွေ့ဆုံကြတဲ့ဒီပွဲမှာအစိုးရသည်ရဲ့စီးပွားရေးမူဝါဒတွေလက်တလောမြန်မာနိုင်ငံရဲ့လေယာစိုက်ပျိုးရေးကဏ္ဍသုံးသပ်ချက်တွေအပါအဝင်ပို့ကုန်သွင်းကုန်နဲ့ဆန်ရှင်ပြဿနာတွေကိုအဓိကရှင်းလင်းပြောဆိုခဲ့တာဖြစ်ပါတယ်။သမရဦးထင်ကျော်အစိုးရအနေနဲ့စီးပွားရေးကဏ္ဍတစ်ခုချင်းစီကိုဖဲဖဲဝင်ဝင်သိနိုင်ဖို့နဲ့လက်ရှိဖြစ်ပေါ်နေတဲ့ပကတိအကောင်းအနေထားတွေကိုသဘောပေါက်နားလည်နိုင်အောင်ကြိုးစားတဲ့အပိုင်းမှာအခက်အခဲတွေရှိနေတယ်လို့ဆိုလာတဲ့ရှောင်းတာနယ်ကစီးပွားရေး policy နဲ့ပတ်သက်လို့အခုလိုသုံးသပ်ခဲ့ပါတယ်။ So one of the things I'm very well aware of is that people, quite rightly, I can understand completely, people are impatient. They want to see change. They want to see things getting better as quickly as possible.လက်ရှိအစိုးရအနေနဲ့ကဏ္ဍတစ်ခုချင်းစီနဲ့ပတ်သက်ပြီးဘာရီဆက်လုပ်ဖို့လိုလဲဆိုတာကြည့်နေပေမဲ့ခက်နေတာကစီးပွားရေးကဏ္ဍတစ်ခုချင်းစီကိုတည်နိုင်ဖို့ပါလက်ရှိပကတိအနေထားကဘာလဲဆိုတာသိဖို့ကြိုးစားတဲ့နေရာမှာခက်ခဲနေတဲ့အချိန်တွေပါစာရွက်ဒီပေါ်မှာမူဝါဒတွေကဖတ်ရတာလွယ်ပေမဲ့လက်တွေမှာတော့ခက်ခဲတွေရှိနေပါတယ်ဝန်ကြီးဌာနတွေရဲ့ပွင့်လင်းမြင်သာမှုအပိုင်းမှာလည်းအားနည်းချက်တွေရှိနေပါတယ်မြန်မာနိုင်ငံရဲ့လေယာပို့ကုန်ကဏ္ဍဟာတကယ်ရှိတဲ့ရှိထိုက်တဲ့အနေအထားထက်အင်မတန်နှေးပါနေပြီးစံတင်ပို့မှုမှာဆိုရင်လေ1938ခုနှစ်နဲ့နှိုင်းရှင်ပြောဆိုခဲ့ပါတယ်။တံပိုးမြင့်ထုတ်ကုန်ကဏ္ဍတိုးတက်ဖို့ပါဝင်မြန်မာနိုင်ငံရဲ့အားသာချက်တွေနဲ့ပတ်သက်လို့အခုလိုဆွေးနွေးခဲ့ပါတယ်။ So for instance just for rice but I'll talk about other things about it, but just for rice exports now are about one third of what they were in 19 မြန်မာနိုင်ငံရဲ့စားတောက်ကုန်နဲ့ပတ်သက်လို့တခြားနိုင်ငံတွေကိုအများကြီးဝေမျှနိုင်တဲ့အနေအထားမှာရှိနေပါတယ်။တခြားဆက်ဆက်နေတဲ့လုပ်ငန်းတွေမှာလည်းဖွံ့ဖြိုးလာနိုင်တဲ့အခြေအနေတွေရှိပါတယ်။ပိုပြီးကောင်းတာကတံမိုးမြေထုတ်ကုန်တွေပိုပြီးထုတ်လုပ်နိုင်ဖို့ပါ။စိုက်ပျိုးမြေတွေဟာလက်သမားတွေအတွက်တကယ်ခိုင်မာမှုရှိရလား။လမ်းပန်းဆက်သွယ်ရေးတွေ၊စည်ကမ်းတွေကောင်းမွန်မှုစတဲ့အချက်တွေကလည်းအဓိကထားပြီးစဉ်းစားရမှာပါ။